ဆိုင်နဲ့ဝင်လိုက်တာနဲ့အကိုကြိုက်တဲ့ပစ္စည်းကိုဒါလွယ်တကူဝယ်လို့ရတယ်ပေါ့နော်ဟုတ်ပြီးတော့အဝတ်စားတွေရောရေမွေးတွေရောဖက်နှက်တွေရောအိတ်တွေရောတော်တော်လေးကိုစုံပါတယ်ဗျဟိုအဓိကကတော့ brand တက်ပစ္စည်းအစစ်တွေပေါ့နော်ဟိုရောင်းတဲ့ဆိုင်လေးဆိုတော့တော်တော်လေးစုံပါတယ်ဗျဟိုကြိုက်တဲ့ဒီ luxury brand တက်အစုံရှိတဲ့အတွက်ပေါ့နော်ဒီတနေရာထဲမှာဒါ in stock ပေါ့နော် in stock ရှိတာပို့ပြီးတော့အဆင်ပြေရပေါ့နော်အဲကျွန်တော်တို့အတွက်ကောတခြားသူဘယ်သူသူမဆိုအတွက်ပေါ့ဒါ in stock ပစ္စည်းတော်တော်များများရှိရတော့ကိုဒါကျွန်တော် t-shirt လေးတွေပါလေးဖက်နှက်လေးကိုလိုက်ကြည့်ပြန်ဆိုင်ခွဲတွေအများကြီးပဲပေါ့နော်ရန်ကုန်မှာရောမန္တလေးမှာရောကြီးမြတ်နေရာတိုင်းမှာအများကြီးဖွင့်လှစ်နိုင်ပါသေးလို့ကျွန်တော်ကဒီစုမုံကောင်တောင်းပေးပါတယ်ဗျဒီဇိုင်းလေးကိုတက်ရောက်ဖြစ်တာတော့အဲဒီကပိုင်ရှင်ကိုကြီးကလည်းကျွန်တော်ဖန်တဲ့အဲဟာဗီဒီယိုလေးကြည့်ဖြစ်တယ်ဆိုပြီးတော့အဲဟာနဲ့လမ်းပြီးတော့ဖိတ်လို့ပေါ့နော်လာပြီးတော့တက်ရောက်ဖြစ်တာပါဗျဟုတ်ကျွန်တော်အခုရောက်နေတာကမန္တလေးမြို့83 189ကြားပေါ့နော်အမိုရီဆိုတဲ့ branded collection ဆိုင်လို့ရောက်နေတာပါပွတ်တက်လို့ဟုတ် in store ရှိတယ်ဆိုတော့ဒီဆိုင်ထဲဝင်လိုက်တာနဲ့ကိုကြိုက်တဲ့ပစ္စည်းကိုဒါအလွယ်တကူဝယ်လို့ရတယ်ပေါ့နော်ဟုတ်အခုကကြတော့တခုဆိုရင်ကျွန်တော်တို့ကဟိုဘယ်လိုဖော်မလဲလိုက်ရှာဝယ်ဒီလိုမျိုးဒီ branded တွေကလိုချင်ပြီဆိုရင်အဲ့လိုမျိုးရှားခတ်တယ်လေခတ်တဲ့အခါကျတော့ဟိုဒါမျိုးဆိုင်လေးဖွင့်ထားတဲ့အတွက်ကိုဒါ install လည်းရှိတဲ့အတွက်ကိုတော်တော်လေးအဆင်ပြေပါဟုတ်ကျွန်တော်ရဒီကနေ့စတင်ဖွင့်တဲ့ Amoral Luxury Branded Collection ကိုတော့အကြာခံချိန်လေးမှာဖဲချုပ်ဖြတ်ဖွင့်တော့မှာဖြစ်ပါတယ်စိတ်တိုင်းစားရွေးချယ်ဝယ်ယူနိုင်မဲ့ Amoral Luxury Branded Collection ဖြစ်ပါတယ် Amoral ကတော့ Italian စကားလုံးနေနဲ့ Love လို့တွေပဲရပြီးတော့ကြည့်စီမိတာတွေညာစွာနဲ့အချစ်ကိုတင်စားပြီးတော့ဒီကနေ့ branded collection ရဲ့အမည်ကိုတော့ Amor လို့နာမည်ပေးထားတာဖြစ်ပါတယ်ခင်ဗျာတူတူညီညာဖဲချုပ်ဖြတ်ဖွင့်လင်းပေးပါရဲ့ရိုသေစွာဖန်ကြားပြစီ ready 1 2 3 congratulations ပါခင်ဗျာအများကြီးပဲရှင့်စုံလင်နာတော်တော်ကိုစုံပါရဲ branded မျိုးစုံရှိရပေါ့နော်ယောက်ျားလေးဝတ်တွေရောမိန်းကလေးဝတ်တွေရောအများကြီးရှိပါတယ်အဲ့ဒီအတွက်ကြောင့်ဒီဆိုင်လေးကိုလာပြီးတော့ try စီပါမယ်ရှင့်အဲ့ဒီမှာမြဲခန္ဓာချက်ကတော့တော်တော်မိုက်တယ်ဗျဒီဆိုင်မှာဆိုရင်အဲ့လိုဟို brand ပစ္စည်းလဲအဲ့လိုတော်တော်လေးစုံတယ်ပြီးတော့ဒီတနေရာထဲမှာပဲအဲ့လို install ပေါ့နော်အဲ့လိုကိုယ့်အကို site တော်မတော်အဲ့လို fitting room လေးနဲ့လဲတွားပြီးတော့ဒီဝတ်ကြည့်လို့ရတယ်ပြီးတော့အဝတ်စားတွေရောရေမွေးတွေရောဖက်နှက်တွေရောအိတ်တွေရောတော်တော်လေးကိုစုံပါတယ်ဗျဟိုအဓိကကတော့ brand တက်ပစ္စည်းအစစ်တွေပေါ့နော်ဟိုရောင်းတဲ့ဆိုင်လေးဆိုတော့တော်တော်လေးစုံပါတယ်ဗျဟုတ် brand border တွေရောရှိတယ်ရှိတယ်ကျွန်တော်အဲ့ဟာဟိုကျွန်တော်ဘာလက်ဆောင်ပေးမလဲလို့ရင်ခုန်နေရင်မွေးလေးလေးသဘောကျတယ်အဲ့လေးလေးသဘောကျဖက်နှက်လေးလေးသဘောကျဟိုဟာဟိုအဲ့လေးလေးသဘောကျပါတယ်အကုန်လုံးသဘောကျတယ်ကြည့်ကြိုက်တာပေးပါအခုလောဆယ်တော့ရင်မွေးလေးတော့စိတ်ဝင်စားရဗျာပိုင်ရှင်ကြားလားမသိဘူးကြိုက်တဲ့သူဆိုတော့ဖက်နှက်လေးလိုက်ကြည့်ပြတာပေါ့နော်အဲဒီမှာ branded ဖက်နှက်လေးလည်းရှိတယ်ပြီးတော့ဟိုဒီ branded အစုံပေါ့နော်ကိုကြိုက်တဲ့ဒီ luxury branded အစုံရှိတဲ့အတွက်ပေါ့နော်ဒီတနေရာထဲမှာဒါ in stock ပေါ့နော် in stock ရှိတာပို့ပြီးတော့အဆင်ပြေရပေါ့နော်အဲကျွန်တော်တို့အတွက်ကောတခြားသူဘယ်သူသူမဆိုအတွက်ပေါ့ဒါ in stock ပစ္စည်းတော်တော်များများရှိရတော့ကိုဒါကျွန်တော် t-shirt လေးတွေပါလေးဖက်နှက်လေးကိုလိုက်ကြည့်ပြတယ်ပေါ့ဒီကတော့ဒါတော်တော်များများဦးစားပေးတော့တော့ gentleman ဘက်သွားတဲ့ fashion တွေကဦးစားပေးထားတာပေါ့နော်အဲ့တော့ဒီ gentleman ပုံစံကြိုက်တဲ့အဲဒီအကိုတွေတော်တော်ဒါတော်တော်အဆင်ပြေပါတယ်ဟုတ်ကဲ့အာဒါကတော့ရန်အားတာတာပေါ့ install တွေရတာပို့ပြီးတော့အဆင်ပြေတာပေါ့တချို့ဆိုဟိုညီမတို့ဆိုလို့ရှိရင်အခုပွဲသွားခြင်းနဲ့အခုဝစ်ခြင်းနဲ့ဆိုလို့ရှိရင်ဟို brand တွေဆိုတချို့ဟာကြီးစောင့်ရတယ်ကွာဒီမှာဆိုလို့ရှိရင်စောင့်စရာမလိုအဲလိုချင်တာချက်ချင်းလာကြည့်ပြီးချက်ချင်းဝစ်ပြီးတော့သွားလို့ရတယ်ဟုတ်အဲ့ရရန်အားတာပါတယ်ဟုတ်ဟုတ်တယ်ဆိုင်နံပါတ်လေးကလည်း
ဆန်းဆန်းလေး Emory ပေါ့နော်သူကဟို AMORI ဆိုတော့ဟိုလွယ်လွယ်ကူကူမှန်တော့အမိုးပေါ့အမိုးအချစ်ပေါ့အချစ်ပေါ့အဲ့လိုမျိုးအတိတ်ပဲလေးရောက်တယ်ပေါ့နော်အမိုးဆိုင်လေးကတော့83လမ်း2829ကြားမှာရှိတယ်ပေါ့နော်မန်းလေးကလာဝယ်ခြင်းနဲ့ပြည့်သက်ကြီးများအားလုံးလည်းဖိတ်ခေါ်ပါတယ်အရင်မိုက်ပါတယ် brand tag ကိုဝါသနာပါတဲ့သူတွေ brand tag ကိုယူသက်တဲ့သူတွေဒီဆိုင်လေးကိုလာခဲ့ပါလို့ဖိတ်ခေါ်ကြပါတယ်ဒီဆိုင်လေးဟိုပါဘောနော်ဒီတက်မကအများကြီးထပ်ပြီးတော့ဆိုင်ခွဲတွေအများကြီးဖွင့်နိုင်ပါစေလို့ကျွန်တော်ဆုတောင်းပါတယ်ဟုတ်ကဲ့ပါဒီတက်မကအများကြီးရောင်းရပါစေလို့အခုလည်းတော်တော်ရောင်းရပါတယ်နော်လူကြိတ်ကြိတ်တူပဲအခုလာပြီးတော့ဝဲအားပေးတဲ့လူတွေအဲ့တော့ဒီတက်မကဆိုင်ခွဲတွေအများကြီးပဲပေါ့နော်ရန်ကုန်မှာရောမန်းလေးမှာရောကြီးမြတ်နေရာတိုင်းမှာအများကြီးဖွင့်လှစ်နိုင်ပါစေလို့ကျွန်တော်ကဒီဆုမွန်ကောင်းတောင်းပေးပါတယ်ဗျဟုတ်